ကျွန်တော်ထောက်ထဲမှာကျွန်တော်တက်နိုင်သေးပေါ့ကျွန်တော် data လေးတွေရရှိထားတာလေးတွေရှိတယ်ခုနကပေ40ပတ်လဲ3950အပြင်ပေ33ပေ62ပေ3350ဒါပပညီတိုင်းတွေရှိတယ်နောက်ပြီးတော့ပေ40 60ကိုအောက်တိုင်းပတ်လဲတန်မန်းတန်တကာပါထားတဲ့အကွက်တစ်ကွက်အဲ့ဒါလေးက3500အဲ့အကွက်လေးတွေရှိပါတယ်နောက်ပြီးတော့လမ်းသွယ်လမ်းအတင်ပေါ့လမ်းသွယ်လမ်းအတင်တစ်ခုရှိတယ်လမ်းသွယ်လမ်းအတင်အိမ်ပါရင်မီးစုံလေးတစ်ခုရှိတယ်ပေရတော့ကျွန်တော်ပြောပါပေါ့ဒီမှာပြပေးမယ်ဒီတိုင်းလေးပဲကျွန်တော်ပုံမှန်ပြပေးမယ်အဲ့ပေအကျယ်ကိုဇင်းတို့အနေဖြင့်3500ညှိနှိုင်းရှိတယ်ပြီးတော့3800ခေါ်ရတဲ့မျက်နှာဝပေ30နောက်ကိုကျွန်တော် PTR လောက်ရှိပြီဗျပေအကျယ်ကကျွန်တော်နှုတ်ထဲပြန်ကြည့်မှရမှာအဲ့ဒါက3800ညှိနှိုင်းလေးတွေအဲ့ဒါလေးရှိအောင်ပါဗျကျွန်တော်အခုတော့သွားကြည့်နေတယ်ကျွန်တော်မိတ်ဆွေများအနေနဲ့ကျွန်တော်နောက်ပြီးတော့ပေ50 69 60 60 3350ပေကျဲအဲ့ဒါလေးလမ်းနဲ့အကွက်လေးလည်းရှိအောင်မယ်ရသလောက်တော့ data လေးလိုက်စုနေတယ်ကျွန်တော်စီမှာရှိတဲ့ data လေးတွေနဲ့ကျွန်တော်ရဲ့မိတ်ဆွေများကကျွန်တော်ထောက်ထဲမှာရှာဖွေနေတယ်ဆိုရင်တစ်ချက်ဒါကျွန်တော်အနေနဲ့ရှိတာလေးတွေပြောပြပေးတာဖြစ်ပါတယ်ခင်ဗျာကဲကျွန်တော်ဆက်ပြီးတော့သွားကြည့်လိုက်အောင်မယ်